လုံးမင်္ဂလာပါ Success Sharing Corner ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာက AutoCAD မှာ Toolbar တွေပြီးတော့ဒီ Menu Bar တွေ Tab တွေ Command Line တွေပျောက်သွားလို့ရှိရင်ဘယ်လိုပြန်ခေါ်ရမလဲဆိုတာလေးကိုပြပြပေးသွားပါမယ်ဒီမှာဆိုလို့ရှိရင်ဒီ drawing မှာဆိုလို့ရှိရင်ဒီအကုန်လုံးပေါ့နော် Menu Bar တွေရောcommand line တွေရော tab တွေရောအကုန်လုံးဖျောက်ထားတယ်ဖျောက်ထားပြီးတော့ပျောက်သွားလို့ရှိရင်ဘယ်လိုပြန်ခေါ်ရမလဲဆိုတာလေးကိုပြောပြပေးပါမယ်ပထမဦးဆုံးကဒီအပေါ်ဆုံးက menu bar လေးကိုခေါ်ဖို့အတွက် drafting and annotation ရဲ့ဒီအနောက်ဆုံးကမြားလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ show menu bar ဆိုတာကိုနှိပ်မယ်ဒါဆိုလို့ရှိရင်ဒီ file တို့ edit တို့ view တို့ insert တို့ပါတဲ့ menu bar လေးကပေါ်လာမှာဖြစ်ပါတယ်ပြီးလို့ရှိရင်command bar လေးကို command line လေးကိုပြန်ခေါ်ပါမယ် command line ကိုပြန်ခေါ်ဖို့အတွက် keyboard ကနေ control ရဲ့9ရဲ့ကိုတွဲနှိပ်ရပါမယ် control ရဲ့9ကိုတွဲနှိပ်လိုက်လို့ရှိရင်ဒီက command bar လေးပြန်ပေါ်လာပြီပြန်ပေါ်လာလို့ရှိရင်သူ့ကိုနေရာလေးကိုရွှေ့ပေးမယ် command bar လေးပြန်ပေါ်လာလို့ရှိရင်ဒီက tab တွေ panel တွေပေါ်ဖို့ရအတွက် command မှာRIBBON ribbon enter ဆိုပြီးရိုက်ထည့်လိုက်လို့ရှိရင်ဒီ tab တွေ panel တွေကပေါ်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ပြည့်စုံသွားပြီပေါ့နော်ပြီးရင်ဒီမှာ file နှစ်ဖိုင်ဖွင့်ထားတယ်ပေါ့နော် all in one structure ဆိုတဲ့ file ရဲ့ project 1ဆိုတဲ့ file ရဲ့ဒီ file နှစ်ဖိုင်ဖွင့်ထားတာကိုဒီ AutoCAD မှာ file tab လေးတွေမှာပေါ် file tab လေးတွေပေါ်ခြင်းတယ်ဆိုလို့ရှိရင်keyboard ကနေ OP enter ဆိုပြီးတော့ရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးသွားလို့ရှိရင်ဒီ display ရဲ့ခေါင်းစဉ်ရဲ့အောက်မှာ display file tab ဆိုတာကိုအမှတ်ချစ်ပေးမယ်ပြီးသွားလို့ရှိရင် apply okay ဆိုပြီးတော့နှိပ်မယ်ဒီမှာဆိုလို့ရှိရင်ဒီမှာ AutoCAD မှာဒီမှာ file tab လေးပေါ်လာပြီး all in one structure ဆိုတဲ့ file ရဲ့ project 1ဆိုတဲ့ file ရဲ့ file တစ်ခုနဲ့တစ်ခုအကူအပြောင်းမှာဒီလိုမျိုး click နှိပ်ပြီးတော့ပြောင်းလို့ရတယ်တကယ်လို့ဒီ file tab လေးမပေါ်ဘူးဆိုလို့ရှိရင်တော့ဒီအောက်ကနေပဲသွားပြောင်းရမှာဖြစ်တယ်ဒီဗီဒီယိုလေးကတော့ဒီ command line တွေ menu bar တွေ file tab တွေပျောက်သွားလို့ရှိရင်ဘယ်လိုပြန်ခေါ်ရမလဲဆိုတာလေးကိုပြောပြပေးထားတာပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေရှင်